အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းရဲ့ဥက္ကဋ္ဌရွေးကောက်ပွဲကိုတော့လာမယ့် January တတိယပတ်နောက်ပိုင်းမှာစတင်ကျင်းပဖို့ရထားတယ်မူလက Match လမှာကျင်းပဖို့စီစဉ်ထားရင်ကကလပ်အသင်းကဗန်နာရေးအခက်အခဲတွေတခြားအခက်အခဲတွေအများကြီးဖြစ်နေတဲ့အတွက်နောက်ဆုံးမှာဒီ January ထဲမှာကျင်းပဖို့ဆုံးဖြတ်ခဲ့တယ်လက်ရှိမှာတော့ဥက္ကဋ္ဌလောင်း9ယောက်ရှိတဲ့ထက်မှာပြည်သက်တွေကပထမအဆင့်ကိုရွေးချယ်ခဲ့ပြီးမှဥက္ကဋ္ဌဟောင်းဖြစ်တဲ့ Joan Laporta ရဲ့နောက်ဥက္ကဋ္ဌဖြစ်မယ်ဆိုပြီးရေပန်းစားနေတဲ့ Victor Font အပါဝင်နောက်2ယောက်ကရွေးချယ်ခံရတယ်ဒါပေမဲ့အခုလောလောဆယ်မှာဘာစီလိုနာအသင်းတာဝန်ရှိသူတွေကိုရွေးချယ်တဲ့အခါမှာအများဆုံးကို Laporta ကရရှိထားပြီးတော့မဲအရေအတွက်1282ယောက်ရတယ် Victor Font က4900ပဲရပြီးတော့ Frisia က2000ကျော်နဲ့နောက်ဆုံးတစ်ယောက်ကတော့ Rosan ဆိုတဲ့တစ်ယောက်က2500ကျော်ပေါ့ဆိုတော့အခုလောလောဆယ်မှာသူတို့4ယောက်ကတော့နောက်ဆုံးအဆင့်မှာရှင်ပြိုင်ရမယ်ရွေးကောက်ပွဲတရားဝင်ရက်ကိုတော့ထုတ်ပြန်ကြေညာသွားမယ်လို့ရှိတယ်ဒါသူတို့ဘက်ကဘလူးပုံစံနဲ့ရွေးချယ်မလဲဆိုတာတော့ထုတ်ပြန်ထားခြင်းမရှိပေမဲ့2003ခုနှစ်ကနေ2010ခုနှစ်အတွင်းချန်ပီယံလိဆူပလာ2ခုအပါအဝင်အောင်မြင်မှုတွေရယူပေးထားတဲ့ Joan Laporta တယောက်ဥက္ကဋ္ဌအသစ်ဖြစ်ပြန်လဲရွေးချယ်ခံရပွဲရှိတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြနေပါတယ်အင်္ဂလန်ပရီးမီးယားလိမှာရော UK မှာပါကိုဗစ် case တွေကအရန်ကိုတိုးနေတဲ့အချိန်နောက်ထပ်ကိုဗစ်စစ်ဆေးမှုအရပရီးမီးယားလိကလပ်အသင်းတွေကိုစစ်ဆေးခဲ့အပြီးမှာကိုဗစ်ကူးစက်ခံရသူ36ယောက်တက်လာတယ်နှစ်ပတ်တစ်ကြိမ်စစ်တဲ့အခါမှာပြီးခဲ့တဲ့တစ်ပတ်တုန်းကအယောက်40ရှိခဲ့ပေမဲ့အခု36ယောက်4ယောက်ကျသွားပေမဲ့ဒါကိုဗစ်ကူးစက်မှုက UK နိုင်ငံတွင်းမှာအဆိုးဝါးဆုံးအခြေအနေမှာပဲရှိနေတယ်ပရီးမီးယားလိကတော့ပုံမှန်စစ်ဆေးမှုတွေကိုလုပ်ပြီးတော့ပြိုင်ပွဲကိုတက်နိုင်သမျှလောကယောဂကင်းစင်အောင်စွမ်းဆောင်နေတယ်လို့ဆိုပါတယ်တခါပြင်သစ်ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌယာဒုကိုဝင်ရောက်ရှင်ပြိုင်ဖို့ရှိနေတဲ့ Michel Moulin ဆိုတဲ့တယောက်ကလေရွေးစင်အသင်းမှာ Karim Benzema ကိုပြန်သုံးဖို့သူကျိုးပန်းသွားမယ်လို့ဆိုလိုက်ပါတယ်ဘန်ဇီမာကတော့2015ခုနှစ်ကတည်းကပြင်သစ်အသင်းမှာပါဝင်ခွင့်မရသူပါအသင်းပေါ်ဘာဘွိုင်းနာကိုဘလက်မေးလုပ်လို့ဆိုပြီးတော့အိုက်ကလေးကနေလေဝိစင်အသင်းကနေပယ်ခံထားရသူဖြစ်ပါတယ်ဆိုတော့ဥက္ကဋ္ဌယာဒူးကိုသူကရရှိမယ်ဆိုရင်တော့ကရင်ဘန်ဇီမာကိုပြန်လည်သုံးနိုင်ဖို့သူ့အနေနဲ့ကျိုးပန်းသွားပြီးတော့လေဝိစင်အသင်းမှာရွေးချယ်ဖို့ကိုပြုလုပ်သွားမယ်လို့ဆိုခဲ့တာပါရီယယ်မက်ဒရစ်အသင်းရဲ့ဥက္ကဋ္ဌဟောင်းလည်းဖြစ်တဲ့ George Valdano ကတော့ရီယယ်မက်ဒရစ်အသင်းရဲ့ကန်ဝင်ကစားမဟောင်းတယောက်ဖြစ်တဲ့သူကဘာပြောလဲဆိုတော့ကလပ်အသင်းအနေနဲ့ Sergio Ramos ကိုဒါထွက်ခွာခွင့်ပေးရင်အကြီးမားဆုံးအမှားတစ်ခုကျူးလွန်ရလိမ့်မယ်လို့ဆိုလိုက်ပါတယ်လက်ရှိမှာတော့ Real Madrid အသင်းကိုယ်တိုင်က Ramos ရဲ့စာချုပ်ကိုမရေရာမသေးကြပဲဖြစ်နေတယ်ကလပ်အသင်းကတစ်နှစ်ထပ်ပိုပြီးကမ်းလှမ်းဖို့မရှိဘူး Ramos ကလည်း2နှစ်လိုချင်တဲ့အခါမှာသူတို့ကြားမှာအဆင်မပြေဖြစ်နေတယ်ဒါပေမဲ့ George Valdano ကတော့ Ramos ကိုထွက်ခွာခွင့်ပေးတာဟာ Real Madrid အတွက်ကြီးမားဆုံးအမှားဖြစ်သလိုရိုနယ်ဒိုတို့ကထွက်ခွာသွားတာထက်ပိုဆိုးသွားလိမ့်မယ်ဆိုပြီးတော့သူကသတိပေးလိုက်ပါတယ်ချိန်ထဲမှာပဲ Atletico Madrid အသင်းကလည်းပြင်သစ်ကလပ်လီယွန်ရဲ့တိုက်စစ်မှုမူဆာဒမ်ဘေးလီကိုခေါ်ယူဖို့ကစာရွက်စာတမ်းတွေပြည့်စုံသွားပြီဖြစ်လို့မကြာမီချိန်ထဲမှာပဲထုတ်ပြန်ကြေညာတော့မှာပါဒါပြင်သစ်တိုက်စစ်မှုကိုတော့တီကိုကရာသီကုန်တီအငှားခေါ်ယူမှာဖြစ်ပြီးတော့ရာသီကုန်မှာတော့ယူရိုတန်း30နဲ့ခေါ်ယူသွားဖို့ရှိတယ်လို့ဆိုပါတယ်ဒီချိန်ထဲမှာပဲထော်တနမ်ရဲ့နီးပြဂျိုဆေမော်ညိုကတော့ခံစစ်ပိုင်းအားဖြည့်မှုကိုသူဆက်ပြီးလှုပ်ချင်တယ်သူ့အနေနဲ့လက်ရှိမှာတော့အင်တာမီလန်ရဲ့နောက်ခံလူကိုသူစိတ်ဝင်စားထားပေမဲ့ရီယယ်မက်ဒရစ်ရဲ့ပုံမှန်နေရာမရပဲရုန်းကန်နေရတဲ့မီလီထောင်းကိုခေါ်ခြင်းနဲ့ရီယယ်မက်ဒရစ်ကသူ့ကိုရောင်းထုတ်ဖို့စဉ်းစားထားသလိုပြောင်းရွှေ့ခြင်းကိုလည်း25တန်းလောက်ပြီးရင်ရောင်းနိုင်မယ်ဆိုပြီးသတင်းတွေမှာဖော်ပြထားပေမဲ့စပါတင်ကတော့အငှားနဲ့ပဲခေါ်ချင်နေတယ်လို့သတင်းတွေမှာဖော်ပြထားတယ်စပါတင်ကတစ်ဖက်မှာလည်းစတူကတ်အသင်းရဲ့တောင်ပန်ကစားသမားနီကိုလက်စ်ဂွန်ဇာလက်ကိုလည်းခေါ်ခြင်းနဲ့အဲ့ကစားသမားလေးကလီစ်ယူနိုက်တက်တို့ဂျူဗန်တက်စ်အပါဝင်ကလပ်အသင်းတော်တော်များများကစိတ်ဝင်စားနေရပါလက်ရှိမှာတော့စတူကတ်အသင်းကလည်းဒီကစားသမားကိုရောင်းထုတ်ဖို့စီစဉ်နေတယ်ထော်တနမ်ရဲ့နီးပြဂျိုစီမိုညိုကကင်းတောက်တွေရဲ့ရီကူဘင်ပေးမှုကြောင့်ဒီသားမကိုစောင့်ကြည့်နေပြီးတော့သူ့ကိုခေါ်ယူဖို့ဒန်နီယယ်လီဗီကိုတိုက်တွန်းထားတယ်လို့ဆိုပါတယ်လက်ရှိမှာတော့ပရီးမီးယားလိမှာရလက်ပိုင်းတွေကောင်းနေတဲ့မန်ချက်စတာယူနိုက်တက်အသင်းကတော့စောင့်ရသည့်ဈေးကွက်မှာဘရူနိုဖာနန်ဒက်စ်လိုထိပ်တန်းဆင့်ရှိတဲ့ကစားမတစ်ယောက်ကိုထပ်မံခေါ်ယူတော့မှာမဟုတ်ဘူးလို့ဆိုထားပါတယ်စောင့်ရသည့်မှာတော့သူတို့အပြောင်းရွှေ့ကိစ္စတွေကိုလှုပ်ရှားမှာဖြစ်ပေမဲ့ပြီးခဲ့တဲ့နှစ်ကဘရူနိုဖာနန်ဒက်စ်ကိုခေါ်ခဲ့တဲ့ပုံစံမျိုးသူတို့အနေနဲ့ထပ်လုပ်သွားဖို့အစီအစဉ်မရှိဘူးလို့ဆိုခဲ့တာပါချိန်ထဲမှာပဲယူနိုက်တက်ဟာကစားမတစ်ယောက်ကိုသူတို့စောင့်ကြည့်နေတယ်အဲ့ဒါကကလိုင်လီရဲ့ကစားမဘူဘကာရီဆိုမာရီပါဘူဘကာရီဆိုမာရီကမန်ချက်စတာယူနိုက်တက်ကသူ့ကိုစောင့်ကြည့်တာရာသီအတန်ကြာပြီပေါ့ဗျာသူ့ရဲ့ခြေစွမ်းပိုင်းတိုးတက်လာမှုသူ့ရဲ့ခြေစွမ်းပိုင်းကောင်းလာမှုကိုပရီးမီးယားလိနဲ့အဝင်နိုင်မလားဆိုတဲ့အချက်တွေကိုသူတို့စောင့်ကြည့်နေတယ်အခွင့်အရေးရရင်တော့သူတို့ဘက်ကခေါ်ဖို့ရှိပေမဲ့ကစားသမားကိုဘလောက်တိုင်းတာအထိစောင့်သွားမယ်ဆိုတာတော့ဖော်ပြထားခြင်းမရှိဘူးဒါပေမဲ့ဖောပါတာထွက်ခွာသွားရင်သူ့ရဲ့နေရာမှာအစားထိုးဖို့တဲ့အဓိကပြင်ဆင်နေတယ်ဆိုပြီးဖော်ပြထားတာလည်းဖြစ်ပါတယ်တခါမန်ချက်စတာစီးတီးရဲ့ဂန်ဝင်ကစားမကြီးယာယာတိုရီကတော့အသင်းလက်မှတ်ဖြစ်နေရကနေ QPR အသင်းမှာလေ့ကျင့်ခန်းဆင်းနေပါတယ်လာယာတိုရီကိုယ်တိုင်ကအင်္ဂလန်ကိုပြန်လာပြီးတော့သူ့ရဲ့ကြံ့ခိုင်မှုအတွက်လေ့
ကျင့်မှုပြုလုပ်တဲ့အခါမှာ QPR အသင်းကသူ့ကိုကန်လန်လို့သူကအဲ့မှာလေ့ကျင့်ခန်းသွားဆင်းနေတယ်ဆိုပြီးဖော်ပြထားပါတယ်မန်စီးတီးအနေနဲ့လက်ရှိမှာတော့ယာယာတိုရီရဲ့အခြေအနေကိုစောင့်ကြည့်နေပေမဲ့သူတို့အသင်းမှာယာဒူတစ်ခုခုပေးပြီးတော့ခန့်အပ်ဖို့လဲစဉ်းစားနေတယ်လို့ဆိုပါတယ်မန်ချက်စတာစီးတီးရဲ့အဓိကကွင်းလင်ကစားမကေဗင်ဒဘရိုင်းနာကတော့ယာဒီဆာမှာကျွန်တော်တို့အသင်းအနေနဲ့ရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာပါလုံးဝအသင့်မဖြစ်ခဲ့လို့ရုန်းကန်ခဲ့ရတယ်လို့ဆိုခဲ့တာပါယာဒီဆာတုန်းကကလပ်သင်းကလည်းရုန်းကန်မှုတွေရလက်ဆိုးတွေတောက်လျှောက်ကြုံခဲ့ရပေမဲ့အခုချိန်မှာတော့သူတို့အသင်းကအကောင်းဆုံးပုံစံမျိုးရရှိခဲ့ပြီးတော့ဒါတွေကိုကျော်လွှားနိုင်ပြီလို့ကေဗင်ဒဘရိုင်းနာကဆိုခဲ့တာပါတခါပြင်သစ်ကလပ်လီယွန်အသင်းကလည်းလက်စတာစီးတီးရဲ့တိုက်စစ်မှုဆယ်မာနီကိုခေါ်လိုက်ပြီးဖြစ်ပါတယ်ဆယ်မာနီကလက်ရှိမှာလက်စတာကနေထွက်ပြီးတော့အသင်းလက်မှတ်ဖြစ်တဲ့အချိန်လီယွန်ကခေါ်လိုက်တာပါအဓိကလီယွန်ကဒမ်ဘေလီကိုအက်တလက်တီကိုမက်ဒရစ်ကိုအပြီးသက်ရောင်းတော့မှာဖြစ်လို့လက်စတာတိုက်စစ်မှုကိုအားဖြည့်လိုက်တာလည်းဖြစ်ပါတယ်တခါအာဆနယ်အသင်းကလည်းနော်ဝစ်စီးတီးရဲ့ကစားမတစ်ယောက်ဖြစ်တဲ့အမ်မီဘဒူယာဆိုတဲ့ကစားမကိုမခေါ်တော့ဘူးလို့ဆိုရပါတယ်နော်ဝစ်ရဲ့ကစားမကအာဆနယ်အသင်းနဲ့ link ဖြစ်နေတာကြာပြီဗျ24နှစ်ရွယ်ရှိတဲ့ဒီကစားမကိုမြောက်လန်ဒန်ကလပ်ကလိုချင်တယ်ဒါပေမဲ့နော်ဝစ်စီးတီးကသူ့ကိုရောင်းချဖို့အစီအစဉ်မရှိဘူးသူ့ရဲ့ပြောင်းရွှေ့ခြင်းကိုလည်းအစမတန်တိုးထားတဲ့အတွက်အာဆနယ်အသင်းကသူ့ကိုခေါ်ယူဖို့အစီအစဉ်မရှိတော့ဘူးလို့ဆိုခဲ့တာပါဒီချိန်ထဲမှာပဲအာဆင်ဗင်ကလက်ထက်မှာခေါ်ဖို့ကြိုးပမ်းခဲ့တဲ့ကစားမတစ်ယောက်ကတော့အာဆနယ်နဲ့ထပ်ပြီးသတင်းထွက်လာပါတယ်သူကတော့ပြင်သစ်ကွင်းလင်ကစားမဟောင်းဖြစ်တဲ့ဇွန်ဂျီပါဒီနှုန်းကစတုတ်စီးတီးမှာကစားခဲ့ဘူးတဲ့သူ့ကိုအာဆနယ်အသင်းကခေါ်ချင်တဲ့အေဗာတန်အသင်းကလည်းသူ့ကိုခေါ်ယူဖို့ကြိုးပမ်းနေတယ်ပရီးမီးယားလိမှာလည်းအတွေ့အကြုံများတယ်လက်ရှိမှာတော့ရိုမာအသင်းမှာကစားနေပေမဲ့သူ့ရဲ့စာချုပ်ကလည်းမသေးကြတဲ့အချိန်မှာအာဆနယ်ရောအေဗာတန်အသင်းကပါသူ့ရဲ့အခြေအနေကိုစောင့်ကြည့်နေတယ်ဒါလက်ရှိချိန်ထိကစားပုံကောင်းနေစေဖြစ်တဲ့သူကိုအာဆနယ်အသင်းကတော့သူတို့ရဲ့ကွင်းလယ်ပိုင်းအတွက်အားဖြည့်ချင်နေတယ်လို့ဆိုပါတယ်တခါအာဆနယ်အသင်းကမန်ချက်စတာစီးတီးကိုရှုံးခဲ့တဲ့ EFL ကပ်ပွဲတုန်းကအမှားလုပ်ခဲ့တဲ့ဂိုးသမားရနာဆင်ကတော့အသင်းကထွက်ခွာဖို့ပြင်ဆင်နေပါပြီသူ့အနေနဲ့အာဆနယ်ကိုရောက်လာခဲ့ပြီးမှဖလားပွဲတွေမှာကစားကွင်းရထားပေမဲ့စီးတီးနဲ့ပွဲကအမှားကြီးမားစွာကျူးလွန်ခဲ့မှုကြောင့်ပေးသက်တွေရဲ့ဝေဖန်ပစ်တင်မှုကိုပြင်းပြင်းထန်ထန်ခံရပြီးနောက်သူ့ရဲ့ Twitter အကောင့်ကိုမှဖျက်သွားထိဖြစ်ပါပါလက်ရှိမှာတော့သူကအာဆနယ်အသင်းကထွက်ခွာဖို့ပြင်ဆင်နေသလိုကလပ်သင်းဘက်ကလည်းဘန်လန်တော့ရဲ့အရန်အကိုးသမားတယောက်ကိုရှာဖွေလျက်ရှိနေတယ်လို့ဆိုပါတယ်လက်ရှိမှာတော့အာဆနယ်အသင်းကိုယ်တိုင်ကဒီကစားမလေးကိုထွက်ခွာခွင့်ပေးပွဲရှိတယ်လို့ report တွေမှာဖော်ပြထားတာပါတခါ Chelsea အသင်းကလည်းနာပိုလီမှာအငှားသွားကစားနေတဲ့ဘာကာယိုကိုအပြီးသက်ရောင်းချတော့မှာဖြစ်ပါတယ်နာပိုလီနဲ့ Chelsea ကြားမှာသဘောတူညီမှုရရှိသွားပြီးနောက်ဘာကာယိုကိုရောင်းချတော့မှာပါ26နှစ်အရွယ်ရှိတဲ့ပြင်သစ်ကွင်းလင်ကစားမဟာမိုနာကိုအသင်းကနေပေါင်45သန်းနဲ့ပြောင်းရွှေ့လာသူဖြစ်ပြီးတော့နာပိုလီကိုယူရိုသန်း20ကျော်နဲ့ရောင်းချပွဲရှိတယ်ဆိုပြီးတော့ report တွေမှာဖော်ပြထားပါတယ် Manchester United နဲ့ Chelsea တို့စိတ်ဝင်စားနေတဲ့ Moise Caicedo ကတော့သူ့ရဲ့အနာဂတ်ကိုဆုံးဖြတ်တော့မယ်လို့ဆိုပါတယ်လက်ရှိမှာတော့ Ecuador လူငယ်ကစားမလေးကိုလိုချင်တဲ့ကလပ်တွေအများကြီးတဲ့မှာ Brighton ကတော့ရဖို့နီးစပ်နေလို့ဖော်ပြထားတယ် Chelsea သင်းကသူ့ကိုအရခေါ်ယူဖို့မျှော်လင့်နေစေဖြစ်တယ်ဒါပေမဲ့ကစားမကိုယ်တိုင်ကပွဲထွက်ကစားခွင့်ရမယ့်အသင်းကိုရွေးချယ်မှာဖြစ်တဲ့အတစ်ကြောင့် Manchester United ရော Chelsea ကိုကြော်ပြီးတော့တခြားကလပ်ကိုရွေးချယ်ပွဲရှိတယ်လို့လည်းဖော်ပြထားပါတယ်အခါ AC Milan အသင်းကတော့ Chelsea ရဲ့နောက်ခံလူ Tomori ကိုအငှားနဲ့ခေါ်ယူဖို့ကမ်းလှမ်းလာပါတယ်အသက်23နှစ်အရွယ်ရှိတဲ့လူငယ်ကစားမလေးကို Chelsea သင်းကလမ်ပတ်ကိုယ်တိုင်ကပုံမှန်နေရာမပေးနိုင်တဲ့အတွက်ကြောင့်ငှားချဖို့ပြင်ဆင်နေတဲ့အချိန်မှာ AC Milan အသင်းကခေါ်ယူခြင်းနဲ့ဆိုပြီးတော့သတင်းတွေထွက်ပေါ်လာခဲ့တာပါဘိုင်မြူနစ်အသင်းကလည်း Premier League နဲ့ထိပ်တန်းကလပ်တွေလိုချင်နေတဲ့ RB Leipzig ရဲ့နောက်ခံလူဒေးယော့ Upamecano ကိုသူတို့ target ထားနေပါတယ်နွေရာသီမှာအသင်းရဲ့အဓိကနောက်ခံလူ Jerome Boateng အသင်းကထွက်ခွာတော့မှာဖြစ်လို့သူ့ရဲ့နေရာမှာအစားထိုးခြင်းနဲ့ Upamecano ကယူရိုသန်း60လောက်ရနိုင်တဲ့အချိန်မှာဘိုင်ယန်ကစိတ်ဝင်စားနေတာဖြစ်ပြီးတော့ကစားမကိုယ်တိုင်ကလည်းတကယ်လို့များဘိုင်ယန်သာသူ့ကိုခေါ်ခဲ့ရင်ပြောင်းရွှေ့သွားပွဲရှိတယ်လို့ဆိုပါတယ်ဘိုင်မြူနစ်ရဲ့တိုက်စစ်မှု Lewandowski ကသူ့အနေနဲ့နီးပြဟောင်းယာဂန်ကလော့နဲ့ဂိုးသွင်းစွမ်းရည်နဲ့ပတ်သက်ပြီးတော့သူယူရို90လောင်းခဲ့ဘူးတယ်လို့ဆိုခဲ့ပါတယ်အဲ့လိုမျိုးယာဂန်ကလော့နဲ့လောင်းခဲ့မှုကြောင့်ပဲသူကစားမဘွားတဟုန်တိုးတက်လာခဲ့တယ်လို့သူကဝန်ခံခဲ့တာပါလေ့ကျင့်ကွင်းမှာတရက်မှာယာဂန်ကလော့ကသူ့ကို training မှာမေး10ဂိုးသွင်းနိုင်မယ်ဆိုရင်ငါမင်းကိုယူရို90ပေးမယ်မသွင်းနိုင်ရင်ငါ့ကို90ပေးဆိုပြီးတော့ကျွန်တော်တို့လောင်းစားပြုလုပ်ခဲ့ကြတယ်စောပိုင်းတုန်းကကလော့ကြီးပဲနိုင်ပေမဲ့နောက်ပိုင်းမှာကျွန်တော်ဂိုးပြန်သွင်းလာတဲ့အချိန်ကစပြီးတော့ယာဂန်ကလော့က okay မင်းဟာပြိုင်ပွဲအတွက်တကယ်ကိုအသင့်ဖြစ်ပြီဆိုပြီးတော့ဂိုးသွင်းစွမ်းရည်ကိုကလော့ကအခုလိုကူညီခဲ့တယ်ဆိုတဲ့အကြောင်းကိုပြောခဲ့တာပါဝါဆန်သင်းကလည်းနာပိုလီတိုက်စစ်မှုမီလစ်ကိုခေါ်ဖို့လုပ်နေတယ်မီလစ်က CDA က
ရိုမာနဲ့ဂျူဗန်တက်စ်အသင်းတွေကိုပြောင်းချင်တယ်ထော်နန်ကလည်းသတင်းထွက်နေပေမဲ့ဝက်ဆန်ကသူ့ကိုယူရို9သန်းနဲ့9သန်းကြားပေးမယ်အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရမယ်သူ့ကိုနာပိုလီကစောင်းရည်ဒီမှာရောင်းချဖို့ပြင်ဆင်နေတာကြောင့်ဝက်ဆန်သင်းကသူ့ကိုရသွားပွဲရှိတယ်လို့ဆိုပါတယ်တခါလီဗာပူးအသင်းအနေနဲ့ဘိုးနောက်ခံလူတယောက်ဝယ်သင့်တယ်ဆိုပြီးတော့ Top Sport မှာတော့အာဆနယ်နဲ့အင်္ဂလန်နောက်ခံလူမာတင်ကီယိုကဆိုလိုက်ပါတယ်လီဗာပူးအနေနဲ့လက်ရှိမှာဆောင်းတန်ရဲ့နောက်ခံလူဗတ်စတာကာကိုခေါ်သင့်ကြောင်းနဲ့သူ့ရဲ့ physical ကောင်းမှုနဲ့ Premier League မှာအသားကျပြီးတာကရာဂန်ကလော့အတွက်တကယ်ကိုအရေးပါတဲ့ခေါ်ယူမှုတစ်ခုဖြစ်နိုင်တယ်လို့ဆိုလိုက်ပါတယ်။လီဗာပူးရဲ့ကွင်းလင်ကစားမယာနန်ရှက်ကီရီကတော့သူဟာကြန့်ခိုင်မှုပြန်လည်ပြေဝလာပြီဖြစ်လို့သူ့အနေနဲ့ကလပ်အသင်းအတွက်ပြန်ကစားပေးဖို့အသင့်ရှိနေကြောင်းနဲ့သူ့ရဲ့ခြေစွမ်းပိုင်းကိုအကောင်းဆုံးရအောင်စွမ်းဆောင်သွားမယ်လို့ဆိုပါတယ်။29နှစ်အရွယ်ရှိတဲ့ဆွစ်ဇာလန်ကွင်းလင်ကစားမကတော့ကလော့အသင်းမှာရုန်းကန်နေရပြီးမှဒဏ်ရာပြဿနာတွေအများစွာရင်ဆိုင်နေရသူပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြည့်ရှုချင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါဗျ